ဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မဒူတာအရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစေတစောင်းအပိုင်း6တရားတော်ကိုနာကြားတော်မှာဖြစ်ပါလေရှင်มันดีอยู่ยังมาต้วยด่าต้วยด่าเยลุไม่ห่มไงกระเดะพมงต้วยมีด่าเลยสิดีอยู่ยังมาซินซ่าด่าเยไม่ห่มพมงไงกระเดะซินซ่ามีด่าเลยสิโอต้วยมีซินซ่ามีด่าเลยก็อเหมาจีบ่นี่ไอ้ต้วยมีซินซ่ามีแต่แท้มาลูกดิหาตะหยอกนี่ตะหยอกไม่ตู่จะบ่งหาโหลูกจิ้นไม่ตู่เด้มีบ่าจิ้นไม่ตู่ผู้ปงตระญจิ้นไม่ตู่ผู้อะยะอเนกอเมญนี่ไม่ตู่ผู้ด่าดิตี้ဒါရီလက်လက်ခံနေတွေ့တယ်ဒါတွေကတော့သိစဉ်းစားစရာမလိုဘူးလေဘုံဘုံစဉ်းစားတာဘာစဉ်းစားမိတလေစိတ်တက်ပေါ့လူတွေရဲ့စိတ်တက်ဘာလို့လူတွေကဆိုးကြပြီဘာလို့လူတွေကကောင်းတာလဲတချို့လူတွေကြတော့ဘာလို့အသိဉာဏ်ရှိတာလဲခုခုမှပြောတာဘာအသိဉာဏ်ရှိတယ်ဆိုတာလေတုံးကတော့အသိဉာဏ်ရှိတယ်လို့မဟုတ်ဘူးနောက်တချို့ကြတော့လေဘုံဘုံစဉ်းစားတဲ့အထက်မှာစိတ်တက်ရေးရတာလုံငန်းကိုင်ငန်းလောက်ကြပြီဆိုရင်စူပေါင်းပြီးဆောင်ရွက်ကြတယ်လို့ခုခေတ်စကားနဲ့ပြောကြတာပေါ့တင်မွားတို့ဘာလို့ဆိုတာလဲငွေကလေးကတွေ့တယ်ငွေကလေးကဆိုတာဟိုအရင်တစ်ခါပြောခဲ့တယ်လို့ပဲလေဖုံဖုံတိတ်ကြောင်းမှနေတုန်းကလည်းဒါစဉ်းစားတယ်ဘလုံးကစားကြတယ်တယောက်နဲ့တယောက်မတူဘူးဘလုံးကိုဖန်းကျင်တဲ့လူကလည်းကိုပဲဖန်းကျင်တယ်ရှည်တန်းကိုသွင်းကျင်တဲ့လူကလည်းကိုပဲသွင်းတာနောက်တန်းမဲ့နေကျင်တဲ့လူကိုမပင်းအောင်ကားတဲ့သူကလည်းကိုပဲကားကြတာအဲဒါကိုဘုံဘုံကသွားစဉ်းစားတယ်ဘာရှိဦးမှတော့ဒီတဒန်းမရောက်ခင်တငယ်တန်းပေါ့ကံကြတာပေါ့ဘုံကြီးကျောင်းသားတွေဘလုံးကံတာရှိတာဘုံတို့ဇကိုင်းတိုင်းဇကိုင်းမြို့ဇကိုင်းတောင်ယုံမြေကမ်းပြီးမှရေဦးတိုက်တဲ့ရေဦးတိုင်ဟောင်းဆိုတာရှိတယ်ဘုံတို့ကျောင်းကရေဦးတိုက်တဲ့ပေါ့ဘုံတိန်ကျောင်းကရေဦးတိုက်တဲ့ပေါ့အဲအဲ့ဒီမှာဒီအနေအရှောပါစကိုင်းတောင်ဆိုတာအဲ့ဒီမှာဘောလုံးကန်ကြတာငွေကလေးကအဲ့ဒါလေးမှတ်မိတယ်သူကဘာလို့ဂိုးကြီးပဲဖမ်းကျင်ရတာလဲသူကဘာလို့ရှည်တန်းကြီးပဲကန်ကျင်ရတာလဲသူကဘာလို့နောက်တန်းပဲနေကျင်ရတာလဲသူကဘာလို့အလေတန်းပဲနေကျင်ရတာလဲခုခေတ်လိုပြောတာပေါ့လေဘောလုံးမွေးတွေကိုမြင်တာအောင်ပြောတာအဲ့ဒါလေးစဉ်းစားမိဩအဲ့ဒီကြတော့မှဒီငွေကလေးကူကကိုဝါဒနာဘာပါတယ်ဒီလိုရင်လို့ဘုံဘုံကမပြောကိုဘာလုတ်ချင်တယ်လဲကိုလုတ်ခွင့်ရရင်ကိုလုတ်ချင်တာလေးပဲလုတ်တာတော့တွေ့အဲ့ဒီထဲမှာမှဘလုံးကစားတာနဲ့ပတ်သက်ပြီးတော့ခုလို့ဆိုရင်လက်ပတ်ဝတ်တဲ့သူပေါ့ကပတိန်ပေါ့ခေါင်းဆောင်ငယ်တုန်းကဒီအွယ်လေးတွေဘယ်ခေါင်းဆောင်ဆိုတာဘယ်သိမှာဘယ်ကပတိန်ဆိုတာဘယ်သိဟေးလာဟေးဘလုံးကမဲဟေးဟိုဘက်နဲ့ဒီဘက်နဲ့လာနှစ်ယောက်ဟဲ့ပတ်စံခေါင်းပန်းလာမယ်ဆိုပါစို့သူကအနောက်ယူမလားအရှိယူမလားဘလုံးကွင်းကြီးအရှိအနောက်ကြီးရှိနေတာဟုတ်သူကအနောက်ယူမလားအရှိယူမလားဘသူအရင်စပေးမလဲဘသူဘလုံးစကမ်းမလဲဟဲ့အဲ့ဒါတွေကစပြီးဒီဘက်ကလည်း17ယောက်ခုဘက်ကလည်း17ယောက်ဒါဘလုံးသမားတွေဖုံဖုံတို့ကဘယ်ဟုတ်မှာတော့၄-၅ယောက်နဲ့ကန်တယ်ဒီဘက်၄-၅ယောက်ခုဘက်၄-၅ယောက်ကလေးလေးတွေကိုအဲ့ဒါမှဒီကပဲထွက်တာပဲဟိုကပဲထွက်တာပဲအဲ့ဒါမင်းသွားกว่าလို့ပြောရင်မထွက်ချင်တဲ့လူရှိတယ်ဒါလေးပတ်စံကလေးကောင်းပန်းလန်ပြီးတော့ဖုံဖုံတို့ထွက်တာပဲအဲ့ဒီရွယ်ကလေးကဖုံဖုံကထွက်တယ်ခိုးဘက်ကလည်းထွက်တယ်တယောက်ကအဲ့ဒါနဲ့ပဲခုခေတ်ပြောလို့ဆိုကပတိန်ဖြစ်သွားတယ်အဲ့ဒါကိုစဉ်းစားကြည့်ဘာလို့လဲဒီလိုလှုပ်ချင်တာဟာကိုယ်စိတ်ကလှုပ်ချင်တာလားသူများကလှုပ်ခိုင်းလို့လားသူများလှုပ်ခိုင်းနိုင်ကိုယ်စိတ်ကမလှုပ်ချင်မင်းနဲ့ရောလှုပ်ရင်ဖြစ်သလားဒါမှမဟုတ်ရင်သူများမခိုင်းမင်းနဲ့ရောဒီနေရာကရနိုင်မလားငွေကလေးကတွေးမိတယ်စဉ်းစားမိတယ်ကြည့်လေ9ယောက်အုပ်စုကံနဲ့9ယောက်အုပ်စုကံ9ယောက်ထဲမှာခေါင်းဆောင်လှုပ်ချင်တဲ့သူကခေါင်းဆောင်လှုပ်နိုင်တဲ့သူကခေါင်းဆောင်လှုပ်တတ်တဲ့သူကတယောက်ပဲပါမှာမမှီပါသေးတဲ့ငွေကလေးကဖုံဖုံပြောနေကြဆိုရင်ဖုံဖုံဘယ်တော့မှပစ္စလခတ်မနေဘူးအဲ့ဒီအကြောင်းလေးတွေခုလေးပြန်ပေါ်တယ်အရင်ကလေးကလည်းအဲ့ဒါတွေပြန်ပေါ်ဟိုဘက်ကတယောက်ဆိုရင် तू ကလှုပ်ချင်တာ तू ဘက်ကအော်လုံးလို့နိုင်လုံးလို့ဘာရှိမှငွေတန်းရှိသေးတာသူများတွေကပေးမလို့စီချင်ဘယ်သူကလှုပ်ချင်ဖုံဖုံကတော့သူများလည်းလှုပ်ခိုင်းတယ်ကိုလည်းမအော်ဘူးသူများကတော့ပေါ်ကြအဲအဲ့ဒါလေးခေါင်းဆောင်လုပ်တယ်အဲ့ဒါနဲ့စဉ်းစားမိပါတယ်လူတွေဟာ
ပင်ကိုရေတွေးဆိုတာလည်းရှိပါမှာလက်ငင်းအရေအတွေးရလည်းရှိပါလက်ငင်းကိုအရေချင်းတော့ခေါ်ကျင်တာပါအရေအတွေးဆိုတာလည်းရှိကြရတယ်အရေချင်းဆိုတာလည်းရှိကြရဒီနေရာမှာအရေအတွေးဆိုတာကပင်ကိုကလည်းအရေပါအရေချင်းဆိုတာပင်ကိုကလည်းအရေပါဘုမမြန်မာစကားနဲ့ပတ်သက်ပြီးတော့မြန်မာစကားကိုတိတ်ချစ်တာအရေအတွေးဆိုတာဒီပင်ကိုပါလာတဲ့အရေကြောက်ရိုင်းတုံးထဲမှာပါတဲ့အရေကိုသွေးလို့ရတဲ့အရေအသွေးမျိုးပေါ့လေအသွေးမှပြောင်းလာမဲ့ပင်ကိုဘဝဘဝအဆက်ဆက်ကပါလာတာကိုအရေအသွေးပေါ့အရေအချင်းကြတော့ဒီအရေပဲဒီအရေပဲဒီဂုံပဲဒီတတိတွေပဲသူတော်ကောင်းစိတ်တတ်ဆိုရင်သူတော်ကောင်းစိတ်တတ်ဒီအခုဘောလုံးကန်နဲ့ပွဲနဲ့ပြောရင်တော့ဥဆောင်နိုင်တဲ့စိတ်တတ်ဒီအဲ့ဒါဒီဟာအရေအချင်းကြတော့လုံးနိုင်ကြိုင်နိုင်ပြောနိုင်ဆိုနိုင်အမှုအရာအချင်းအရာနေနဲ့တွေ့နိုင်မြင်နိုင်အဲ့ဒါအရေးအချင်းအရေးအသွေးတယောက်နဲ့တယောက်မတူအရေးအချင်းနဲ့တယောက်နဲ့တယောက်မတူအဲ့ဒါသိတဲ့အတိုင်းပဲခေါင်းဆောင်လုပ်တယ်ဆိုတာကရှေ့တန်းဂိုးသွင်းတဲ့သူကလည်းခေါင်းဆောင်ကပတိန်လုပ်ချင်လုပ်လို့ရတယ်အလဲတန်းနေတဲ့လူကလည်းခေါင်းဆောင်ကပတိန်လုပ်ချင်တယ်လို့လုပ်လို့ရနောက်တန်းနေတဲ့လူကလည်းခေါင်းဆောင်ကပတိန်လုပ်ချင်လုပ်လို့ရဂိုးဖန်တဲ့သူကလည်းခေါင်းဆောင်ကပတိန်လုပ်ချင်လုပ်လို့ရအဲ့ဒီမှာလေပင်ကိုအရေးအသွေးကတော့ရှည်တန်းဆိုရှည်တန်းအလဲတန်းဆိုအလဲတန်းနောက်တန်းဆိုနောက်တန်းဂိုးသမားဆိုဂိုးသမားရှည်တန်းတော့မှညာဘက်ဖျားဆိုညာဘက်ဖျားဘဲဘဲဖျားဆိုဘဲဘဲဖျားခလေတဲ့တဲ့ဆိုခလေတဲ့တဲ့ငယ်ကလေးကတွေးမိတာငယ်ကလေးကစဉ်းစား"ဩအရေးအသွေးဆိုတာဒီလိုကွဲအရေးချင်းဆိုတာဒီလိုကွဲ"လို့အဲ့လိုကြီးတော့ပဲသိမှာအရေးအချင်းအနေနဲ့ခေါင်းဆောင်ကြတော့ရှိတန်းကပဲခေါင်းဆောင်လုပ်ရမယ်။နောက်တန်းကခေါင်းဆောင်လုပ်ရမယ်။အလေတန်းကခေါင်းဆောင်လုပ်ရမယ်။ဘေးကအလေခေါင်းဆောင်လုပ်ရမယ်။ဂိုးသမားကခေါင်းဆောင်လုပ်ရမယ်လို့မဆိုင်ဘူး။မဆိုင်။အဲ့ဒါလေးကိုဘုံဘုံကတွေးခဲ့တာ။ပင်ကိုအရေးသွေးပါမှလည်းဘလုံးကန်နေတယ်။ဘလုံးကိုယောက်ျားလေးဖြစ်ပြီးမကန်ရဲလို့ဘေးရက်ကြည့်နေတယ်သူတွေတပုန်ကြီး။တပုန်ကြီးဘလုံးကန်တယ်လကပင်မန်းတာအလုပ်ပူတာလို့တွေ့တဲ့ကောင်တွေလည်းတပုန်။အဲပြောစရာတော့ရှိတာပေါ့။ဘုံဘုံကဘယ်နေရာကန်နော်။ဖမိုးရကပတိန်လောက်သလားလို့ဒီတငယ်တန်းကလေးကကန်လာတာတန်းလေးကန်နေနှစ်တန်းလေးကန်နေသုံးတန်းလေးကန်နေလေးတန်းလေးကန်နေအိုးယောက်ျားလေးပဲအမြဲတမ်းဘလုံးကန်တာပေါ့အတန်းတိုင်းဖမိုးဖယ်နေရမှာကန်တယ်လေဖမိုးကပတိန်လောက်သလားလို့မင်းလုံးမဲ့လူရှင်လုံးကိုယ့်ထက်ခေါင်းဆောင်လုံးတတ်တဲ့လူရှင်လုံးအဲ့လိုဆိုရင်ကိုယ်ကခေါင်းဆောင်မလုံးဘူးဘယ်သူမှမရှိဘူးဆိုကိုယ်လုံးတယ်တကယ်လို့ခေါင်းဆောင်ရှိတယ်ကိုယ့်ထက်တော်လို့သူခေါင်းဆောင်လုပ်တယ်ဆိုလဲကိုယ်အကြံဉာဏ်ပြီးတယ်အဲ့လိုပဲကပတိန်အမြဲလုပ်လားဆိုလုပ်ပေါ့လုပ်ဖို့လိုရင်လုပ်တယ်လုပ်ဖို့မလိုရင်မလုပ်ဘူးဖုံးဖုံးရောတယ်ဒီလိုအရရှိရှိကြီးနဲ့ရှေ့တန်းလားဂိုးသမားလားဘယ်ရတော့ဆိုတော့ဂိုးသမားမရှိရင်ဂိုးဝင်ဖန်းတာပဲရှေ့တန်းရှူးမဲ့လူမရှိရင်ဝင်ရှူးတာနောက်တန်းကံမဲ့လူမရှိရင်နောက်တန်းကကံလာအလေတန်းကပေးမဲ့လူမရှိရင်ပေးတာပဲဖုံးဖုံးမှာတော့အဲ့လိုကြီးငယ်ကလေးစဉ်းစားမိတယ်ဘယ်နှမှာအကံများလေဆိုတော့အဲ့လိုကြီးတော့မရှိမှတ်မိတာအသက်ရွယ်ရလာရင်အရရှိတော့ခေါင်းတိုက်တတ်တော့အဲခေါင်းနဲ့ခိုးသွင်းတဲ့နေရာလောက်ပဲနေများဩအဲ့ဒါကိုကြည့်ပြီးတော့လူတွေဟာအရေးအသွေးပါလာမှသာဒီလှုပ်လှုပ်လို့ရတာအခုနည်းနည်းလေးအသက်ရွယ်ရလာပြီးစဉ်းစားတတ်လာပကြီးပင်ကိုဆွဲတတ်တဲ့အရေးအသွေးပါမှသာပကြီးဆွဲတာတချို့ပကြီးဆရာတွေနဲ့ဘလောက်ပေါင်းသင်ပေါင်းသင်တီးခေါင်းတော့မဆွဲတတ်ဘူးတီကောင်တော့မဆွဲတတ်တဲ့သူတွေတပုံယောက်ျားလေးဖြစ်ပြီးဘလုံးမကန်တဲ့သူတွေတပုံယောက်ျားလေးဖြစ်ပြီးဩယောက်ျားလေးအလုပ်တွေမလုပ်တတ်တဲ့သူတွေတပုံမိန်းကလေးဖြစ်ပြီးတော့ကြာကြာရနေတဲ့သူတွေလည်းတပုံလူတွေကထင်တာပကြီးဆွဲအေးစေးသေးထိုင်ပြီးတော့ပကြီးဆွဲပုံလူဆွဲလွယ်တယ်အောင်ပြီးတော့ဘသူဆွဲတတ်လို့ပင်ကိုအရေးအသွေးတယ်အဲ့ဓာတွေကိုအရေးချင်းဖြစ်အောင်လုပ်လာဒါပေမဲ့အရေးအသွေးကကျင့်လို့ရတာလားအရေးချင်းကကျင့်လို့ရတာလားဆိုတာကအဲ့ဒါလေးအဓိကထားပြောချင်တာပါအရေးအသွေးနဲ့အရေးအချင်းအဲဒါလေးကိုသဘောပေါက်လာတော့ဘုံဘုံတို့ဗုဒ္ဓမြတ်စွာသာသနာတော်မှာဘုရားရှင်ကိုရောမြတ်ကြီးတော်၎င်းအရှင်သာရိပုတ္တမထေရမြတ်ကြီးတော်၎င်းအရှင်မဟာမောဂလမထေရမြတ်ကြီးတော်၎င်းအရှင်မဟာကတ္တပအရှင်အာနန္ဒာအများကြီးဘောအရှင်မြတ်ကြီးတွေနိဗ္ဗာန်ရောက်အောင်အရေးအသွေးကပါပြီးသားယဟနာဖြစ်ဖို့အရေးအသွေးကပါပြီးသားနိဗ္ဗာန်ရောက်အောင်အရေးအသွေးကပါပြီးသားအဲ့ဒီပါတဲ့ထဲမှာဘလောက်ထိအည်အသွေးတွေပါကြလဲဆိုပညာဤတည်းရတော်မူတဲ့အရှင်မြတ်ကြီးကပညာနဲ့ပတ်သက်ရင်
ဒီအလုပ်ပဲသူလုပ်တော့တာလေဒါပဲဝါသနာပါလေလေဒါမဲ့အန်းစရာကြည်ညိုစရာကောင်းတာကတော့ရှင်မမက္ကလမထေရမြတ်ကြီးကြတော့တကုဧတတဲ့အရှင်သာရိပုတ္တမထေရမြတ်ကြီးကြတော့ပညာဧတတဲ့ပညာဧတတဲ့စွန်းတဲ့ပုဂ္ဂိုလ်ကလည်းတကုတော့ရတယ်တကုရှိတယ်ဒါမဲ့သူ့အဓိကအလုပ်ကပညာဟုတ်ကတကုဧတတဲ့ရတဲ့အရှင်မြတ်ကြီးကပညာဉာဏ်ရှိတယ်ယဟနာပဲဖြစ်နေပြီပဲဒါမဲ့သူ့ရဲ့အဓိကအလုပ်ကတကုပဲအဲ့လိုပဲရှင်မကတ္တဗမထေရမြတ်ကြီးဆိုရင်ဒူးတင်ဆောက်တည်တော့အရှင်ဥပါလိမထေရမြတ်တို့ဝီနီးပေါ့အရှင်အာနန္ဒမထေရမြတ်တို့ဧတတဲ့ငါးတန်းအဲ့ဒါလေးတွေဟာဘဝဘဝအဆက်ဆက်ကအရေးသွေးလေးပဲအရေးသွေးလေးပဲကိုကြရာကိုတောင်းဝန်ယူနိုင်တာကိုကြရာကိုတောင်းဝန်ယူနိုင်တာအဲ့ဒါကိုသွားမြင်ရသွားကြည်ညိုမိတာပေါ့လေဟာငါရှိတဲ့ကံတဲ့သူကနောက်တန်းကိုအပြစ်ပြောနောက်တန်းကံတဲ့လူကအလေတန်းကိုအပြစ်ပြောအလေတန်းကကိုသမတ်ပြောဘာမှမရှိကြလောကသဘောနဲ့ပြောရင်ဘလုံးအသင်ကောင်းတကောင်းအနေနဲ့ဘု து ဘု து မှအပြစ်မမီကိုနေရကိုတာဝန်ချေပြီးကိုကြွရန်ကိုလို့အကုန်လုံးကဘလုံးကစားတတ်တဲ့သူကြီးပဲအ ਨੇ ဆုံးကိုသမတ်မရှိတော့ရင်လည်းကိုဝင်ဖန်တတ်အောင်လို့သူတို့ကြင့်ထားကြမှာပဲရှိမှာပဲအဲ့လိုအရေးသွေးတွေပါလာတယ်အဲ့လိုအရေးချင်းတွေနဲ့ဆောင်ရွက်ကြတယ်သာသနာတော်ပါအဲ့တော့ဖုံဖုံတို့ကိုအိမ်ရောကိုအိမ်ဆိုတာဖုံဖုံတို့ငယ်တုန်းကအမေဖီနဲ့ညီကိုမောင်နှမတွေနဲ့နေကြရတဲ့အိမ်ကိုအယုံရောက်သွားလို့ပြောအခုတရားနာနေတဲ့ဒီစကားနားထောင်နေကြတဲ့သူတော်ကောင်းတွေရောကိုယ့်အိမ်မှာကိုယ်ဘယ်နေရာဝင်ပါရှေ့တန်းကနောက်တန်းကလားကိုယ်သမားလားအလဲတန်းလားကံယုံကံနေတာလားလက်ပတ်ပတ်ပြီးကိုယ်ကတိုက်အိမ်လုံးကိုဥဆောင်တဲ့ကပ္ပတိန်လားကိုယ်ကအဖေမှုလို့ကပ္ပတိန်မလုပ်ရမနေနိုင်ဘူးဆိုတာမျိုးမရှိရဘူးနော်တချို့သားကြီးသမီးကြီးတွေကကပ္ပတိန်လုပ်နေတာအများကြီးတန်းငယ်သမီးငယ်တွေကကပ္ပတိန်လုပ်နေတာအများကြီးခေါင်းဆောင်ပေါ့လေခေါင်းဆောင်လုပ်အကူကြီးမလို့ဟေ့အမကြီးမလို့ခေါင်းဆောင်လုပ်မယ်အဲ့လိုမဟုတ်ညီငယ်မလို့ညီမငယ်မလို့ခေါင်းဆောင်အဲ့လိုမဟုတ်သူ့အရေးအသွေးနဲ့သူ့အရေးအချင်းနဲ့သူရှိကြတာအရေးအသွေးရဲ့အရေးအချင်းရဲ့အရေးအသွေးရဲ့အရေးအချင်းရဲ့ဒီနေ့မှအရေးအသွေးရဲ့ပင်ကိုပါမိသားစုတွေမိသားစုကြီးပွားတိုးတက်အောင်စိတ်ဓာတ်ကောင်းပင်ကိုပါရတယ်ဖယားရှင်ကိုတော်မြတ်ကြီးနဲ့အရှင်သာရိပုတ္တအရှင်မောဂလနာအရှင်မကတ္တဗအရှင်အာနန္ဒမထေရမြတ်ကြီးတွေမှာပင်ကိုအရေးအသွေးပါပြီးတာအခုဒီတရားစကားကိုနားထောင်နေကြတဲ့သူတော်ကောင်းတွေလည်းပင်ကိုအရေးအသွေးပါပြီးသားကိုယ့်အရေးချင်းကဘယ်နေရာမှာဘယ်လိုထုတ်ပြမလဲဘယ်နေရာမှာဘယ်လိုလုပ်ကြမလဲကိုလုံနေတဲ့နေရာနဲ့ရောကိုယ့်အရေးချင်းနဲ့ကိုယ့်အရေးအသွေးနဲ့ကိုက်ရလားအဲ့ဒါမိဘတွေနားလည်စေခြင်းသားသမီးတွေကိုလည်းနားလည်စေခြင်းအိမ်မှာဆိုလည်းအိမ်မိသားစုတွေနားလည်စေခြင်းတချို့ကဒီသားအရေးအသွေးဒီသားအရေးချင်းကဆရာဝန်ဆိုရင်ဆရာဝန်ပေါ့အင်ဂျင်နီယာဆိုအင်ဂျင်နီယာပေါ့တချို့ကြောင်းဆရာဆိုကြောင်းဆရာပေါ့မဟုတ်မဟုတ်ဒါလေးနားမလဲတော့လीပါလာတဲ့အရေးအသွေးကတစ်မျိုးအရေးအချင်းပုံဖော်နေရတာကတစ်မျိုးဆိုတော့ဘေးလူတွေကလည်းကြည့်ရတာအမြင်မတော်အဲ့ဒီကာယကံရှင်ကိုတိုင်ကိုတိုင်ကလည်းကိုယ်အရေးအသွေးနဲ့ကိုယ်အရေးချင်းနဲ့မကိုက်တော့ဘဝကြီးမှာနေရတာအဆင်မပြေဘူးအင်ဂျင်နီယာဖြစ်မဲ့သူကအင်ဂျင်နီယာကျွမ်းကျင်ဘယ်လောက်ကောင်းနိုင်လဲကွန်ပျူတာကျွမ်းကျင်ကွန်ပျူတာဝါသနာပါကွန်ပျူတာကျွမ်းကျင်ကွန်ပျူတာပညာရှင်ဖြစ်မဲ့သူဆေးပညာဆရာဝန်ဖြစ်မဲ့လူကဆရာဝန်ဖြစ်ချင်တဲ့သူကဆရာဝန်ဖြစ်ကျွမ်းကျင်ဘလောက်ကောင်းလိုက်တော့အဲဖုံဖုံကငယ်ကလေးကမြင်ခဲ့တဲ့တွေးခဲ့တဲ့အတွေးလေးကိုအခုမိသားစုတွေမိသားစုတွေမိသားစုတွေကိုလိုက်ကြည့်လိုက်ကြည့်တော့အော်သူတို့အမေဖေတွေဘာလို့သားသမီးကိုဒီလိုလုပ်နေတာလဲသူတို့မိဘတွေသူတို့သားသမီးတွေမိတွေကိုဘာလို့ဒီလိုကြီးပုံအတင်းတိုးနေတာလဲကိုမဖန်တတ်တဲ့သူကိုဖန်ခိုင်းတယ်လို့အကုန်ရှုံးတော့မှာပေါ့ရှည်တဲ့မကန်တတ်တဲ့သူရှည်တဲ့တွင်ခိုင်းတယ်လို့ဘဲကိုပေါက်နဲ့လိုရဲကုန်တော့မှာပေါ့အဲအဲ့ဒါလေးများအတိတရားရပြီးတော့နားလေကြမြင်ကြတွေးကြရင်ဘုရားရှင်ကိုရမြတ်ကြီးလည်းကြည်ညိုတတ်သွားမှာအရှင်သာရိပုတ္တမထေရမြတ်ကြီးလည်းကြည်ညိုတတ်သွားမှာအရှင်မောက္ကလမထေရမြတ်ကြီးလည်းကြည်ညိုတတ်သွားဘုရားရှင်ကိုရမြတ်ကြီးနှုတ်တော်ကဟောတော်မူခဲ့တဲ့တရားတွေကလည်းတန်ဖိုးမဖြတ်နိုင်တယ်လို့ဟောဒီအရှင်မြတ်ကြီးတွေပါရမီဖြည့်ဖယားလောင်းအရှင်မြတ်ကြီးကစပြီးပါရမီဖြည့်ပြီးတော့ကိုနေရကိုတောင်ကိုကိုယူပြီးတော့ကိုသာသနာကြီးကိုနှစ်ပေါင်း2500 2600 2900 15000မက35000မကအောင်သာသနာတော်ကြီးကိုကိုစွန့်ရန်စွန့်ရန်ကဆောင်ရွက်လာတာတွေကိုကြည်ညိုတတ်တယ်အဲ့ဒါလိုကြည်ညိုတတ်အဲ့ဒါလိုသဘောတွေကိုနားလေလာပြီးတော့မှဒူရောဒူဘယ်နေရာနေဒူရောလက်ပတ်မပတ်ရရင်မကြည်မနှက်ဖြစ်မလားဒူရောကိုဖမ်းရမှကြည်နှက်မှာလားသူရောငါပဲကိုရှုခြင်း ਨੇ ငါပဲကိုအများဆုံးတွင်းနဲ့ဘာဘသူဘာဖြစ်ခြင်း ਨੇ
အဲ့လိုမျိုးတွေစိတ်နေတော့ဒီဘလုံးသင်းကအောင်မှာမဟုတ်ဘူးနိုင်မှာမဟုတ်ဘူးအဲ့တော့အဖေတွေကလည်းနားလဲပါအမေတွေကလည်းနားလဲပါသားသမီးတွေကလည်းနားလဲပါမိသားစုတွေကနားလဲကြစမ်းပါဘုံမုံအနာကတက္ကကမတွေတော့ဘုံမုံကအဲ့လိုမျိုးတွေပြောဆိုဆုံးမှာတော့သူတို့တွေကနားလဲတယ်တအူးနဲ့တအူးအစင်းကိုပြေးနေကြတာဘုံမုံတက္ကကမတွေအနီးနာကအဲဓမ္မဒုဒ္ဒမိသားစုလို့ပြောအဲ့လိုပဲအိမ်တိုင်းအိမ်တိုင်းကအဲ့လိုနားလည်တယောက်နဲ့တယောက်ဘာပြည့်မှမရှိတော့ကိုပါတဲ့အရေးအတွေးကိုသွေးရင်သွေးရင်နဲ့ကိုလောက်ရမယ့်အလုပ်တွေလုပ်တော့အရေးချင်းတွေကပေါ်လာတယ်အမှုအရာအချင်းအရာတွေအမှုအရာတွေပုံသဏ္ဍာန်တွေကိုနေရာကိုအဲ့ဒါအရေးချင်းရှိမှလုပ်နိုင်တာဟုတ်ငွေကလေးကတွေးမိပါတယ်အဲ့လိုမျိုးငွေကလေးကစဉ်းစားမိပါတယ်အဲ့ဒါကြောင့်ဉာဏ်လေးနဲ့ကြည့်ကြပေါ့ကိုကိုကိုရောဘာဝဒနာပါပြီးဘာအရေးအတွေးရှိလို့ဘာအရေးချင်းလုပ်နေတာလဲကိုကိုအတိဆုံးကိုတယောက်တည်းအတွက်ကို့အရေးအသွေးကိုတိပြီးကို့အရေးချင်းကို့အမှုရာတွေကိုလုံးဝမှတွေဆက်လုံးကို့မိသားစုထဲမှာကို့အရေးအသွေးကို့အရေးချင်းတိပြီးကိုလုံးဝမဲ့လို့ဆက်လုံးယာရုကြီးကြီးလို့ဘုံမဟုတ်ပါဘူးအိမ်မှာခေါင်းဆောင်ငါငွေကြိုင်မို့မဟုတ်ပါဘူးသူ့နေရာနဲ့သူ့နေရာနဲ့သူမိသားစုလေးမှာကိုးဆောင်တဲ့လူလဲတန်ဖိုးကြီးတာပဲရှေ့တန်းလဲတန်ဖိုးကြီးတာအလဲတန်းလဲတန်ဖိုးကြီးတာနောက်တန်းလဲတန်ဖိုးကြီးတာကို့မိသားစုကြီးဟာသူများမိသားစုတွေနဲ့ရှင်ဖို့ပြိုင်ဖို့ကိုလိုပြောတာမဟုတ်ပါဘူးကို့မိသားစုကိုကိုညီညီညွတ်ညွတ်နဲ့ဘလုံးအသင်းကောင်းတကောင်းဖြစ်တယ်လို့ကို့မျိုးရွာမှာရှိတဲ့လူတွေလည်းအဲ့လိုဖြစ်ဘလောက်ကောင်းနိုင်လဲကို့နေရာနဲ့ကို့ကိုတောင်ဝင်ကြည်ပြီးတော့ကို့လောက်ကြာကို့အရေးအသွေးကို့အတိဆုံးမှာကို့အရေးချင်းကိုကို့ပုံဖော်ရမှာပါကို့မိသားစုကို့ရကို့ရွာကို့ဆွေမျိုးအတိုင်းဝိုင်းကို့တိုင်းကို့ပြည်ကို့နိုင်ငံကိုအရေးတွေးကိုကိုတီကိုအရေးချင်းကိုကိုနားလေပြီးတော့ဒါကလေးတွေးပါငယ်ကလေးကကလေးတွေးတွေးကြတာလေးကိုပြော့ပြတာပါအခုသာသနာဘောင်ရောက်တော့မှဘုရားရှင်ကိုရောင်မြတ်ကြီးနဲ့အရှင်သာတိဗုဒ္ဓမထေရမြတ်ဒီအတ္တိတာဝကအက္ခတာဝကမဟာတာဝကအိုးအတ္တိမဟာတာဝကအရှင်မြတ်ကြီးတွေအိုးသာသနာတော်ကြီးမှာကိုအပိုင်းနဲ့ကိုအပိုင်းနဲ့ကိုအရေးတွေးနဲ့ကိုအရေးချင်းနေဆောင်ရွက်သွားတာပါလားလို့ကြည်ပြီးတော့တအားကြည်ညိုလွန်းလို့အဲဒါလေးကိုပြော့ပြခြင်းသိရှိတာပါဘုံဘုံဘဝမှာကတော့အဲ့ဒါလုံးငယ်ကလေးကတွေးခဲ့ထင်ခဲ့မြင်ခဲ့တာလေးတွေဟာဟောကို့အရေးတွေးကို့တိပြီးကို့အရေးချင်းလေးကို့လုံနေတာပါပဲသူများနဲ့တော့ပြိုင်စရာမလိုပါဘူးသူများနဲ့တော့ရှင်စရာလည်းမလိုပါဘူးကို့နေတယ်လို့လေးကို့နားကပရိသတ်တွေကိုအဲ့လိုနေစင်ကျင်တာပါပဲကို့နေတယ်လို့လေးကို့မြို့ကို့ရွာလူတွေကိုအဲ့လိုနေစင်ကျင်တာပဲကို့နေတယ်လို့လေးကို့နိုင်ငံကလူတွေကိုအဲ့လိုနေစင်ကျင်တာကို့နေတယ်လို့လေးကို့ကဘာလူတွေကိုအဲ့လိုနေစင်ကျင်တာအဲ့လိုများနေသွားရရင်ဘလောက်အေးချမ်းလိုက်မလဲဘိဥပတ်အန္တရာယ်အနောက်ရှိတဲ့ကင်းမာတဲ့ကြီးပွားချမ်းသာတိုးတက်ပါတယ်။ဒါကြောင့်မို့ဒီတရားစကားကိုနားထောင်နေကြတဲ့သူတော်ကောင်းတွေဒီအတိတရားလေးတွေရပြီးတော့ကိုယ့်အရေးအသွေးကိုသိပြီးကိုယ့်အရေးအချင်းကိုယ်ပုံဖော်နိုင်သဖြင့်မိမိတို့အရေးအသွေးမိမိတို့အတိအသည့်သိပြီးမိမိတို့အရေးအချင်းမိမိတို့ပုံဖော်နိုင်သဖြင့်အနောက်ရှိဘိဥပတ်အန္တရာယ်တွေကင်းကောင်းကျိုးချမ်းသာတွေရကြီးပွားတိုးတက်အောင်မြင်အေးချမ်းသာယာစွာနေနိုင်ထိုင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်း